သားတွေမေ့ရောပဲဘာမှမပြောဘူး။ဒါကဘာလို့မရလဲ။ဘာလို့လဲဆိုရပါတော့ဟုတ်ကဲ့အဲ့ဟာလေးအတိုင်းတက်ဆုံးဒီမှာအတိုင်းတက်လို့ရပါတော့ဟုတ်မနေ့ပြန်ကျွန်တော်အရင်ရင်ကိုရေပေါ့နော်ဒါအားရှင်လည်းဘယ်လိုပြောမလဲတော့မသိဘူးဆိုတော့ဒီထဲကတရားထရမှာဆိုတော့ဆက်တဲ့ဘောဖြစ်နေတယ်ဆက်တဲ့ဖြစ်နေတယ်အဲ့အတွက်ဒီမှာတော့တော့ထားပါတယ်အရင်နဲ့ပါတယ်ဆိုတော့အရင်နဲ့ပါတယ်ရှင်းပါစိတ်ရောက်မှာတော့ရတယ်စိတ်ကတော့ဒီမှာတော့မှဖြစ်လာတော့ဒီမှာစိတ်ချိန်မှာရှိရတော့ချေတော့လည်းအဲ့ဒီမှာပါတယ်ဒီမှာဘာလို့ကျတယ်ဆိုတဲ့တောင်းတယ်ပေါ့နော်ဆိုတဲ့တောင်းတွေအားလုံးပြပါတော့ပြည့်အားလုံးဒီမှာတောင်းပေးတာပေါ့ဒီကနေ့ကြောင့်တော့ဒီမှာဒီကောင်းကောင်းဆိုတော့ဒီမှာချီလို့ရှိမယ်ဆိုတော့အရင်ပြောပါတယ်ပြီးတော့ဒီမှာခက်ခဲနေကြတော့တကယ်အဆူလို့ပဲဆိုဒီမှာချင်းနေတဲ့ပါမှာကျတော့နောက်တစ်လုံးဝင်ကြရေးတောင်းပြပါတယ်ဟောဒီမှာဒီလည်းမှာတော့ဒီမှာလည်းတကယ်တော့ဒီလိုရတယ်အားလုံးအခုဒီကိစ္စလေးကိုပြောပြမာကျတော့တော့ကြောင့်လည်းဖြစ်တာနေလို့ပြန်มาလာဒီကြောင်းလာတယ်အိမ်မှာဆိုလို့လည်းပဲထိုင်မှာထိုင်နေတယ်ဒီလည်းမင်းရဲ့ကိုယ်ဆေးရောက်တာလည်းဖြစ်နေတော့တို့မျိုးတွေတော့ရှိတယ်ရှိတယ်တို့လည်း friend ကိုတော့လည်းနည်းနည်းဒီမှာလည်းဆက်စားနိုင်တယ်ဆိုတော့ဒီကလည်းဒီကြောင်းလာတယ်ပဲကောင်းတယ်ဆိုတော့ဒီလိုလည်းဖြစ်နိုင်တော့လည်းဆက်ထားတာလည်းဖြစ်လာတယ်ပေါ့နော်ဒီလိုအမေကိုနေမကောင်းတဲ့အမေကိုအရင်တက်ပါတော့နော်ဒီလိုအရင်ချစ်တယ်အဖေကဖြစ်တယ်ကျွန်တော်တို့ဒီလာရှိတော့ဒီလိုမျိုးဒီကရောက်လာတယ်နော်နောက်ကဒီလိုဖြစ်တယ်ရှိတယ်ဒီလိုအရင်ချစ်တယ်ဘာလို့လဲဆိုတာလေဘာလို့လဲအရင်ချစ်တော့ဘာလို့အားလုံးကလည်းချစ်တယ်ဆိုတော့လေနော်ချစ်ရဲ့ခံရတော့ဘောရတဲ့လေဘောရတဲ့လေတဲ့ဒီကောင်ကလည်းချေရတဲ့ပြားရဲ့ချစ်တော့ဒါကလည်းပြန်ပြန်ရပါတယ်ချေရပြန်ပြီးလို့လာတယ်ဒီအရင်တော့အမေဒီအချိန်ကကြောင့်ပြီးလို့လည်းလာမကြည့်နိုင်တော့လေပြီးလာမကြည့်တော့ဒီလိုပြန်မှရှိလို့ရတော့လာကြည့်ရဲ့ဒါပေမဲ့အမေနေမတော့လည်းပြီးတော့ဒီကနားပြန်မှကြည့်ရတော့အမေရအောင်လို့ဒီလိုလည်းလာကြည့်နေတယ်ဒါပေမဲ့ရရှိတယ်အဲ့ emotional တွေဒါပေမဲ့သူချစ်ကိုကောက်ပေါက်ပေါ်တော့တဲ့အခြေအနေမှာကြောင့်ဆက်ပြီးတော့ပါတော့ချစ်နေဝင်တော့ပါဒီနေ့ပြီးတော့ဒီမှာစက်ကူရာတွေအကောင်းဆုံးရှုံးချပြီးတော့ကျွန်တော်ရှင်းသွားပါမြတ်အားရခဲ့တယ်